မြမအချက်တဲကနေဒေသန္တရပြဿနာအဆင့်သို့မကူးဆန်နိုင်စေဖို့အတွက်မိတ်ဆွေနိုင်ငံတွေနဲ့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အားဖြည့်ကူညီပေးကြဖို့ NLD ပါတီကတောင်းဆိုလိုက်ပါတယ်။စက်တင်ဘာလ29ရက်နေ့မှာကြာရောက်တဲ့35နှစ်ပြည့် NLD ပါတီတည်ထောင်ခြင်းနေ့မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဘိုးအလုံးမှုဆောင်ကော်မတီကထုတ်ပြန်တောင်းဆိုခဲ့တာဖြစ်ပါတယ်။ NLD ပါတီရဲ့ထုတ်ပြန်ချက်မှာတော့ဖန်စီကံပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားအလုံးခြွင့်ချက်မရှိလွတ်မြောက်ရေးစစ်ဘေးဒဏ်သင့်အရက်သားပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေရရှိရေးတို့လည်းပါဝင်ပါတယ်။ဒါအပြင်အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်နေမှုတွေအ мян ဆုံးရန်ဆိုင်းရင်းနဲ့အရက်သားအစိုးရအဖွဲ့လက်ထက်ကလေးကခန့်အပ်ခဲ့တဲ့တမ်းမတ်ကြီးဦးကျော်မိုးထွန်းကိုသာကမ္ဘာကုလသမဂ္ဂမှာမြန်မာနိုင်ငံကိုစားပြုခွင့်ကိုဆက်လက်အတိအမှတ်ပြုပေးကြဖို့ကိုလည်း NLD ကတိုက်တွန်းထားပါတယ်။အာဏာသိမ်းကာလအတွင်းမှာ NLD ပါတီဝင်1800နီးပါးဖမ်းဆီးထိန်းသိမ်းခံထားရပြီးအဖွဲ့ဝင်68ဦးတပ်ဖြတ်ခံထားရသလိုပါတီဝင်380ကျော်ရဲ့နေအိမ်တွေချိတ်ပိတ်သိမ်းဆီးခံထားရတယ်လို့ NLD ပါတီရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။စစ်အုပ်စုဟာ NLD ပါတီဘိုးယုံချုပ်အပါအဝင်အဆင့်ဆင့်သောအဖွဲ့ချုပ်ယုံတွေကိုကျူးကျော်ဝင်ရောက်ပြီးပစ္စည်းတွေခိုးယူတဲထုတ်တာဖောက်ခွဲဖျက်ဆီးတာနဲ့မီးရှို့ဖျက်ဆီးမှုအကျဉ်160ကြုံတွေ့ခဲ့ရတယ်လို့ဆိုပါတယ်။လက်ရှိမှာတော့ NLD ပါတီအနေနဲ့ online digital platform ကိုအသုံးပြုပြီးအဖွဲ့ချုပ်အဖွဲ့ဝင်အင်အားတွေကိုစုစည်းကပါတီဘိုးကော်မတီအစည်းအဝေးကိုလည်း3ကြိမ်တိုင်တိုင်ကျင်းပခဲ့ပြီးပါတီရဲ့ရှေ့လုပ်ငန်းစဉ်တွေကိုလည်းချမှတ်အကောင့်ထဲပေါ်လျက်ရှိနေတယ်လို့လည်းပြောကြားထားပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တည်ထောင်ခြင်း35နှစ်မြောက်အထိမ့်မှန်အခမ်းအနားကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC တို့ကလည်းဝမ်းမြောက်ကြောင်းတောင်းဝင်လွှာတွေပေးပို့ခဲ့ပါတယ်။